ဝမ်းချန်တွေကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချန်တွေကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောစဉ်အနေနဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလည်ရှိပါတယ်ကျွန်တော်တို့အပတ်မင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်မေလ18ရက်ကနေပြီးတော့23ရက်နေ့ထိအင်္ဂါနေ့မွေးဖွားသူများအင်္ဂါလာသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောစဉ်ကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့အင်္ဂါနေ့မွေးဖွားသူတွေဟာကောင်းတာတွေရတဲ့လွန်ရောဆိုးတာတွေရတဲ့လွန်ရောဆိုပြန်တော့ကံတွေကကြောက်စရာကြီးဖြစ်နေတယ်အဲ့တော့ပြောချင်တာကောင်းရင်လည်းအကောင်းဆုံးဖြစ်သွားတယ်လို့ဆိုရင်လည်းအဆိုးဆုံးဖြစ်သွားတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကောင်းတာတွေလာနိုင်ပြီဆိုတာတွေလည်းလာနိုင်တယ်ဆိုတာကိုကျွန်တော်တို့သတိထားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ကောင်းတာတွေလာပြီဆိုတာတွေမလာအောင်ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ကိုယ့်ရဲ့စိတ်မနှောအာယုံကိုယ့်ရဲ့ကောင်းတဲ့အာယုံကိုကောင်းတဲ့စေတနာနဲ့ကောင်းတဲ့စေတနာထားပြီးနေထိုင်လုပ်ကံပြုမှုပြောဆိုမယ်ဆိုရင်တော့ကျွန်တော်တို့အကောင်းဘက်ကိုဥတည်သွားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာအင်္ဂါနေ့မွေးဖွားသူတွေဟာစီဝါရေးပိုင်းရောလုပ်ငန်းပိုင်းရောကျွန်တော်တို့အောင်မြင်နိုင်တယ်လို့တစ်ဖက်ကလည်းထိခိုက်ဒဏ်ရာလေးတွေရတာမျိုးတွေပြဿနာရှာခံရတာမျိုးတွေကျန်းမာရေးညံ့တာမျိုးတွေဖြစ်တတ်တာဆိုတော့သတိထားဖို့လိုပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာအရေးကြီးတဲ့ကိစ္စတွေကျွန်တော်တို့လုပ်ကံပြောဆိုစတင်လုပ်ကံမယ်ဆိုရင်တော့ကျွန်တော်တို့စွန့်စားပြီးတော့လုပ်ကံတင်တယ်။တခုလေကျွန်တော်တို့အရေးကြီးတဲ့ကိစ္စတွေစမယ်လို့အရေးကြီးတဲ့ကိစ္စတွေရင်းနှီးမြှုပ်နှံမယ်လို့အရေးကြီးတဲ့လုပ်ငန်းတွေကျွန်တော်ရင်းမယ်လို့ဆိုရင်တော့သတိထားပြီးညောင်သီးလက်ဆက်လေးတဲ့လက်နှာထောင်တယ်ဆိုတဲ့ပုံစံတိုင်းကျွန်တော်တို့သတိထားပြီးလုပ်ကံဆောင်ရွက်တင်တဲ့ရက်တွေဖြစ်တယ်။ရင်းပြီးတော့လုပ်တင်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာအင်္ဂါနေ့မွေးဖွားသူများဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိတယ်ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းအောင်လဲဆိုတော့ခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေစကားလူလာတဲ့ပုံပြီးပြောရမယ့်လုပ်ရမယ့်ကိစ္စမျိုးတွေတွတ်တန်တည်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာလိုနဲ့ပတ်သက်တဲ့ကိစ္စတွေအသေးအနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥဆောင်ရွယ်ပြုရမယ့်ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအုတ်တို့အင်းတို့အေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့ကိုယ်တို့အကျိုးရှိအောင်မြင်စေတဲ့ကိစ္စတွေဖြစ်ပြီးအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့အကျိုးရှိအောင်မြင်စေပါရစေခင်ဗျာအဲ့ဒါတွေကတော့ကောင်းပြီတော့ကျွန်တော်ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တတိထားရလဲဆိုတော့လူမျိုးကြပါသားကြနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စမျိုးအဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စမျိုးဓာတ်ဆီတို့ဒီဇယ်တို့ဒေါ်လာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စမျိုးအရေးကြီးစားရစားတန်းစာပြုတ်စားတန်းနဲ့ပတ်သက်တဲ့ကိစ္စတွေစံနှမားတို့စားတောင်းကုန်စားတောင်းဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေစိုက်ပျိုးရေးနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့အင်္ဂါနေ့မွေးဖွားသူများဟာဒီရက်တွေမှာတတိထားပြီးအလောက်ကန်ဆောင်ရွက်တင်ပါတယ်ခင်ဗျာအဲ့တော့ဒီလိုရမျိုးတွေမှာအင်္ဂါနေ့မွေးဖွားသူများအခုရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့နှင်းစီတပွင့်ရယ်ကျွန်တော်တို့စော်စိမ့်တညွန့်ရယ်အဲ့နှစ်ခုနဲ့ပေါင်းပြီးတော့ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထီရိုက်ခောက်ပေးမယ်ဆိုရင်ရောင်းနေတဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေပါတယ်ခင်ဗျာအဲ့တော့ဒီလိုရမျိုးတွေမှာတော့အချိုးပေးကန်ကောင်းစီတဲ့ခဏနံပါတ်ဒီအင်္ဂါနေ့မွေးဖွားသူများအင်္ဂါသားသမီးများအတွက်ခဏနံပါတ်ဒီရွေးချယ်အသုံးပြုမယ်ဆိုရင်0739ခွန်ဆိုတဲ့ခဏနံပါတ်ဒီဟာအင်္ဂါနေ့မွေးဖွားသူများအတွက်ဒီလိုရမျိုးတွေမှာတော့အချိုးပေးကန်ကောင်းစီတဲ့ခဏနံပါတ်ဒီဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာအခြေအိမ်တော်ရေးကိစ္စတွေတော့အဆင်ပြေပြီးကျန်းမာရေးနဲ့ပတ်သက်ရင်တော့သတိထားရမယ့်ရက်တွေတော့ဖြစ်ပါတယ်။အဲ့တော့ကျန်းမာရေးနဲ့ပတ်သက်ရင်ကျွန်တော်တို့ဘာသတိထားရလဲဆိုတော့အစာမစေးမနဲ့ပတ်သက်တာလေးတွေတော့သတိထားရပါမယ်။အဲ့တော့အင်္ဂါနေ့မွေးဖွားသူများဟာဒီရက်တွေမှာထူးထူးခြားခြားကိစ္စတွေအောင်မြင်ခြင်းလို့ရှိရင်ကိုယ့်ရဲ့အခန်းညံတွေကြည်ခြင်းလို့ရှိရင်ဘာလို့ရလဲဆိုတော့နှုတ်စီတို့ထညတ်တို့နှုတ်စီဘနပူပဲဖြစ်ဖြစ်ထညတ်ဘနစက်သားပဲဖြစ်ဖြစ်ကျွန်တော်ဖုံးတော်ကြီးအောင်သွားပြီးလှူလိုက်မယ်ဆိုရင်ကိုယ့်ရဲ့အခန်းညံတွေပြည့်ကြည်ပြီးကိုယ့်ရဲ့အရေးကြီးတဲ့ကိစ္စတွေအောင်မြင်ပြီးမြောက်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာ။အင်္ဂါနေ့မွေးဖွားသူများလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။